အားလုံးမင်္ဂလာပါဦးဇင်းရဲ့ဘွဲတော်ကတော့ဥဇုံနာလို့ခေါ်ပါတယ်ဦးဇင်းရဲ့တက်တော်က35နှစ်ရှိပါပြီဦးဇင်းရဲ့နေရာလိပ်စာမကွေးတိုင်းမခုတ်ကူမြို့နယ်ဖြစ်ပါတယ်ဦးဇင်းရဲ့ယောဂဝေဒနာကနှလုံးအဆုရှင်ကျင်းတာနဲ့အဆုတ်ဘဝယောဂဖြစ်ပါတယ်ဒီယောဂဝေဒနာကိုဦးဇင်းဘယ်တော့မှသိခဲ့ရတယ်ဆိုရင်2000ခုနှစ်ကဦးဇင်းအသက်ရှူကြမောပြီးတော့မောနေလို့မလို့ဦးဇင်းအဆုတ်ဆေးကိုသွားပြကြည့်ခဲ့ပါတယ်အဆုတ်ဆေးကစစ်စစ်ကြီးယူပြီးကမှဆုပ်ဆေးရောညွှန်ကြားတဲ့ဆေးတွေကိုဦးဇင်းစားသုံးပြီးတော့လာခဲ့တာဦးဇင်းရဲ့ယောဂဝိဒနာ2003ခုနှစ်နောက်ပိုင်းအချိန်မှာတော့ဦးဇင်းရဲ့ယောဂဝိဒနာအတော်ကိုဆိုးဝါးလာတွေ့ရပါတယ်ဘလောက်ကြီးဆိုးဝါးလဲအနာကြီးတွေအများတန်းယူခဲ့တယ်လမ်းအနှဲငယ်သွားရုံနဲ့မောတယ်ဦးဇင်းရဲ့ရင်ပတ်ကြီးတစ်ခုလုံးကိုလမ်းအနှဲငယ်သွားလိုက်ရုံနဲ့တစ်ခုကဖိထားသလိုတစ်ကြပ်ပြီးတော့မှခံစားခဲ့ရတယ်ဦးဇင်းအဲ့ခံစားခဲ့တော့ဦးဇင်းနှလုံးအထုဆရာဝန်ထံကိုဦးဇင်းသွားပြကြည့်လိုက်တယ်2003ခုနှစ်မှာနှလုံးထုကိုဆရာဝန်ထံကိုဦးဇင်းသွားပြကြည့်ခဲ့တယ်။သွားပြကြည့်တော့နှလုံးထုကိုဆရာဝန်ကလည်းဆေးစစ်ချက်တွေယူပြီးကမှဦးဇင်းရဲ့နှလုံးအဆုတ်ရှင်ဟာအတော်ကိုကျင်းနေပြီ။ဦးဇင်းရဲ့နှလုံးအဆုတ်ရှင်ဟာဘလောက်ကျင်းနေလဲတဖြည်းဖြည်းနဲ့ကျင်းပိတ်ပြီး꿰တော့မယ်ပုံစံဖြစ်နေတယ်။အင်္ဂလိပ်ခေါ်တော့အမင်းအစ်အမိုင်းကိုခေါ်တယ်ပြောတယ်။ဒါနဲ့ဦးဇင်းရဲ့နှလုံးဝေဒနာကိုဦးဇင်းခွဲမှကောင်းမှာအဲ့လိုပြောတယ်။ဦးဇင်းကလည်းမခွဲခြင်းဘူး။မခွဲခြင်းလို့ဆရာခွဲပြီးရင်တော့ထပ်ကောင်းသွားမှာလားလို့ဦးဇင်းမေးကြည့်တယ်။အဦးဇင်းအရမ်းမပြောနိုင်ဘူးတဲ့ထပ်ခွဲတယ်လေခွဲရမယ်တဲ့အနည်းဆုံး9နှစ်ရှိရင်ထပ်ပြရမယ်အများဆုံး17နှစ်ရှိရင်ထပ်ပြရမယ်ပြပြီးတော့ခွဲတယ်လေခွဲရမယ်ဦးဇင်းခွဲချင်မှလည်းခွဲရမယ်ဦးဇင်းအဲ့မခွဲချင်လို့ဦးဇင်းစဉ်းစားကြည့်အောင်မယ်လို့ပြောလိုက်တယ်ဒါဦးဇင်းစဉ်းစားရင်တော့အချိန်မရဘူးတလပဲဒီလိုတော့အချိန်ပေးနိုင်မယ်ဦးဇင်းရောဂါဝေဒနာဟာအတော်ဆိုးရွားနေပြီတလအတွင်းမှာပဲဒီလိုခွဲစိတ်ဦးဇင်းခွဲစိတ်လို့အကောင်းတာအချိန်ရှိရဲဒါတည်းကြောသွားရင်တော့ဦးဇင်းခွဲလို့ကောင်းမှာမဟုတ်ဘူးလို့ပြောတာနဲ့ဟုတ်ကဲ့လို့ဦးဇင်းရချင်းယူပြီးမှဦးဇင်းပြန်ခဲ့ပါတယ်။ပြန်လာတဲ့အချိန်မှာတော့ဦးဇင်းစဉ်းစားကြည့်တယ်။ငါရဲ့ယောဂဝေဒနာမခွဲမစေရဘဲနဲ့ဗာစီတွေစားရင်ကောင်းနိုင်မလဲလို့ဦးဇင်းစဉ်းစားကြည့်လိုက်တဲ့အချိန်မှာငကိုတစ်ချိန်ကဦးဇင်းကိုပြောပြခဲ့ဦးတဲ့ဒီလင်းစည်းတက်စာအကြောင်းကိုဦးဇင်းသွားပြီးတော့သတိရလိုက်တယ်။လင်းစည်းတက်စာအကြောင်းသွားသတိရလိုက်တော့သတိရရခြင်းပဲဦးဇင်းပထမဆုံးလက်ဖက်ချောင်းနဲ့ပန်းဝန်ပုံကိုပထမဆုံးဦးဇင်းတောက်ကြည့်လိုက်တယ်တောက်ကြည့်လိုက်တဲ့အချိန်မှာရက်နှစ်ဆိုးလောက်လူလောက်ကြတာဦးဇင်းရဲ့ယောဂဝိဒနာတက်တာလို့ရှိတယ်ဦးဇင်းရဲ့ခန္ဓာကိုယ်ပေါ့ရှင်လန်းလာတာဦးဇင်းရဲ့စိတ်တွေရှင်လန်းလာတယ်ရှင်လန်းဟာငါပန်းဝန်မုံနဲ့လက်ဘချောက်မှာဒီလောက်တောက်ရရင်လင်းစည်းတက်စာကငါတိုးတောက်ရရင်ငါယောဂဝိဒနာငါမခွဲရတော့ဘူးဆိုပြီးတော့ဦးဇင်းဆိုငါဒါကံကောင်းတာပဲဆိုပြီးတော့ဦးဇင်းအဲ့လိုတွေးကြည့်ရကမှာဦးဇင်းအဲ့တက်စာလင်းစည်းတက်စာကဦးဇင်းတိုးတောက်ခဲ့တယ်ဦးဇင်းစားတော့ရက်ကတော့လင်းစည်းတက်စာတို့တော့ခဲ့တယ်။နောက်တလပြည့်တဲ့အခါကျတော့ဆရာဝန်ကလည်းဥစဉ်မခွဲတော့ဘူးပြားလို့ဥစဉ်အကြောင်းပြန်ခဲ့တယ်။ဒီတက်စာကိုပဲဆရာဝန်ညွှန်းတဲ့အင်္ဂလိပ်စီတွေနဲ့ဥစဉ်တွဲတောက်ခဲ့တယ်။ဥစဉ်စားတောက်ခဲ့တာတော့12ရက်တလ2004ခုနှစ်ကနေစပြီးတော့ယနေ့ချိန်ထိထတာစားတောက်ခဲ့တယ်။ဥစဉ်စားတောက်တော့အနေနဲ့ပြောရမယ်ဆိုရင်လက်ဖက်ချောက်အဝါ2ထုပ်ပိုလံ10လုံးကိုတစ်နေ့2ချိန်လုံးနဲ့ဥစဉ်6ဥစဉ်ရက်20ဥစဉ်တောက်ခဲ့တယ်။လင်းစည်းတစ်လုံးပိုလံ5လုံးကိုတစ်နေ့2ချိန်လုံးနဲ့ဥစဉ်တလတောက်ခဲ့တယ်။လင်းစည်းနှလုံးပိုလာနှလုံးကိုတော့ဦးဇင်းတနေ့2ချိန်လုံးနဲ့2လတောက်တယ်လင်းစည်းတလုံးလင်းစည်း3လုံးပိုလာ15လုံးကိုတနေ့2ချိန်နဲ့ဦးဇင်းတလတောက်တယ်လင်းစည်းတလုံးလင်းစည်းနှလုံးပိုလာ10လုံးကိုဦးဇင်းတနေ့2ချိန်နဲ့တလတောက်ခဲ့တယ်လင်းစည်းတလုံးပိုလာနှလုံးကိုတနေ့2ချိန်နဲ့တလတောက်တယ်လင်းစည်းတလုံးပိုလာနှလုံးလဝက်ချောက်အဝါတစ်ထုပ်ကိုဦးဇင်းနေနဲ့6လပြီးတောက်ခဲ့တယ်ဒီနေ့အချိန်မှာလည်းဦးဇင်းကလင်းစည်းတလုံးပိုလာနှလုံးလုံးနဲ့ဦးဇင်းတောက်သုံးနေတယ်အဲဦးဇင်းတုံ့ပြန်မှုလာပြီဆိုရင်ဦးဇင်းပိုလံကိုတိုးတောက်ခဲ့တယ်။ဦးဇင်းရဲ့ဒီလင်းစည်းတက်စာရည်ရယ်လင်းစည်းတက်စာတောက်နေတဲ့အချိန်မှာလည်းဦးဇင်းကကန်စိတ်ဥတော်အာဟာရကိုဦးဇင်းကိုယ်တိုင်မျှတောင်းနေခဲ့တယ်။ဆင်ရှင်နေထိုင်ခဲ့တယ်။အဲကြောင့်ဦးဇင်းအခုချိန်မှာဦးဇင်းရောဂါဝင်တာတက်တာလာတယ်။တက်တာအခုတုံ့ပြန်မှုအနေထားပြောရမယ်ဆိုရင်ဦးဇင်းဓာတ်စာသုံးပြီး3လ3ပတ်ပေါ့3လ3ပတ်လောက်အရောက်လာမှာတော့ဦးဇင်းမှာနှာရည်တအားယိုလာတယ်။ဇက်ကြောတွေတက်လာတယ်လေချောင်းတွေတအားနာလာတယ်တအားချီလာတယ်ဘယ်ဘက်ရင်ဘက်တွေအောင်းနေလက်မောင်းတွေကြိုက်ခဲလာတယ်အဲ့လိုတွေခံစားရတယ်အဲ2004ခုနှစ်နောက်ပိုင်း2004ခုနှစ်9လပိုင်းပေါ့9လပိုင်းမှာတော့ဦးဇင်းရဲ့ယောဂကတုံ့ပြန်မှုပိုးပြီးတော့ကြာတယ်နှစ်ပတ်လောက်ကြာတယ်တလိပ်ပုတ်တွေနှစ်ပုတ်တွေထွက်တယ်ဝမ်းမဲတွေသွားတယ်တကိုယ်လုံးရာရန်လာတယ်ထုံထိုင်းလာတယ်အဲ့လိုတွေခံစားလာတယ်တုံ့ပြန်မှုဦးဇင်းကသုံးလတစ်ချိန်လက်ဆရာဝန်ရဲ့ဆရာဝန်ရဲ့ဆစ်စစ်ချက်ကိုဦးဇင်းယူခဲ့တယ်
စစ်စစ်ရက်ကိုယူပြီးတော့ဒီအခုတစ်နှစ်ခွဲလောက်အကြာမှာတော့ဥစဉ်ဒီအင်္ဂလိပ်စီတွေကိုဥစဉ်တဖြည်းဖြည်းလျှော့စားခဲ့ဒီအင်္ဂလိပ်စီလျှော့စားခဲ့ပြန်မှဒီ2003ခုနှစ်2005ခုနှစ်အခုနိုဝင်ဘာလမှာ17လပိုင်းမှာပေါ့ဥစဉ်စစ်စစ်ချက်ယူကြည့်တဲ့အခါမှာဆရာဝန်လည်းအံ့ဩမှုဖြစ်ပြီးကျဉ်းနှံ့မှုဖြစ်ပြီးတော့မှဥစဉ်ယောဂဝိညာမခွဲရတော့တော့ဘူးလို့ပြောတယ်ဥစဉ်လည်းအဲ့မှာတအားဝမ်းသာတော့ဟာငါလောက်ကံကောင်းလဲလို့ဒီလောကမှာရှိမှတော့မဟုတ်တော့ဘူးဥစဉ်အဲ့လိုတော့ဥစဉ်ကိုကိုဥစဉ်ဟောပြုတ်လောက်တယ်စိတ်ထဲမှာညီနုမိတာပေါ့လေဥစဉ်အခုဆိုရင်အရင်တော့နှာရီတအားစီလာတယ်အခုဆိုရင်နှာမစီတော့ဘူးအရင်တော့လဲချောင်းနေနာတယ်အခုလဲချောင်းမနာတော့ဘူးအရင်တော့အသက်ရှူတွေတအားကြက်တယ်အခုမကြက်တော့ဘူးအရင်တော့လမ်းအနှင်းငယ်သွားရုံနဲ့ဒီခန်းမှာအရှိထိတ်နောက်ထပ်သွားရုံနဲ့ဥစဉ်ရဲ့ရင်ပိုက်တစ်ခုလုံးဖိတိတ်ထားသလိုဥစဉ်ခံစားပြီးတော့မှနေခဲ့ရတယ်အခုဆိုရင်ဥစဉ်လေးမိုင်ခီကိုသွားနိုင်ခဲ့တယ်။အဲအဲ့လောက်ကြီးဥစဉ်ကောင်းလာတယ်။အခုဆိုရင်သာသနာရေးပရိယတ်ဒီပရိပတ်သာသနာတွေဥစဉ်ထမ်းဆောင်နိုင်ခဲ့တယ်။တရားတွေအားထုတ်နိုင်ခဲ့လာခဲ့တယ်။အေးအပြည့်တွေခံနာလာခဲ့တယ်။အခုပရိယတ်ပရိပတ်သာသနာပရိယတ်ပရိပတ်သာသနာတွေကိုဥစဉ်ထမ်းဆောင်နိုင်အောင်ဥစဉ်ဒီဓာတ်စာကိုသုံးဆွဲခွင့်ရတဲ့အတွက်ဒကမာကြီးဒေါက်တာဒေါခင်ခင်ကြီးကိုဥစဉ်အနေနဲ့အထူးပဲကျေးဇူးတင်ပါတယ်။